အားလုံးမင်္ဂလာပါဝေယီဖူဘလော့ချန်နယ်ကနေပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်နေဝီကခရီးသည့်နယ်ပစွန်ချောက်ကလေးကိုစီပြန်လက်ထားတယ်ပြီးတော့ဒီနေ့လေးခါအရန်ကိုအစဉ်ပြေတဲ့အရန်ကိုဆားလိုကောင်းတဲ့အဲ့ဒါကြောင့်ဝေယီမြောက်ပြီးပါပါဒီဗီဒီယိုလေးကိုမစတဲ့ခင်မှာဝေယီရဲ့ဝေယီဖူဘလော့ချန်နယ်လေးကိုလာစပ်ခရိုင်းနေထားပြီးပို့တောင်းဆိုချင်ပါတယ် မအောင်ဆုံးဝီရိုးပစွန်ချောက်ကလေးကိုရေစိတ်ပြီးထားရမယ်နော်စက်သွန်ဂျူနှလုံးနဲ့စက်သွန်နီး၃လုံးဝီအသုံးပြုပါမယ်ခရမ်းသီးကိုအလုံးလိုက်ဝီနှက်မှာဖြစ်တဲ့အတွက်ခရမ်းသီးရဲ့အောက်ခြေမှာ၄စိတ်အနေထားဝီဒါနဲ့လိထားပေးပါတယ်ပြီးရင်ရေထဲမှာစားထည့်ပြီးတော့ခရမ်းသီးစေးပေးပါစက်သွန်နီးနဲ့စက်သွန်ဂျူကိုရောပြီးတော့ထောင်းထားပေးပါ နပီအနှဲငယ်ကိုရေနဲ့နဲ့လေးနဲ့ဖြော်ထားပေးပါနော်အားလုံးစင်တဲ့ပြည့်စစ်ပြီးသွားပြီဆိုရင်ဝီရိုအသုံးပြုမဲ့ထဲဦးရဲကိုခန်းသီးထည့်ပါမယ်ပြီးရင်စေးထားတဲ့ပစွန်ချောက်ကလေးကိုရေမြစ်ပြီးတော့ထည့်ပေးပါမယ်ပြီးရင်ထောင်းထားတဲ့စက်သွန်နီးနဲ့စက်သွန်ဂျူကိုထည့်ပေးပါ အရောင်တမုတ်ကိုဒဇွန်အသုံးပြုပါမယ်သနွတ်မုံလေးအနှဲငယ်ထည့်ပေးပါပြီးရင်စာအဖက်ရည်စွန်ဒဇွန်ကထည့်ပေးမယ်ပြီးရင်အချိုမုံလည်းထုံနီးတူပါပဲပြီးရင်ငပီးရေလောင်းထည့်ပါမယ်စီပြန်လေးချက်မှာဖြစ်တဲ့အတွက်စီပမာဏကိုများများထည့်ပေးပါရေနှဲငယ်ထည့်ပြီးတော့ဝေယူရိုစတင်ပြီးတော့နှက်ပါမယ် ရေခမ်းသွားရင်ဝီရိုရေအနှဲငယ်ချင်းစီထည့်ပြီးတော့နှက်သွားမှာဖြစ်ပါတယ်ခရမ်းသီးကိုအလုံးလိုက်နှက်တာဖြစ်တဲ့အတွက်ဝီရိုတစ်ဖက်တစ်ချက်စီလှန်ပြီးတော့ဝီရိုနှက်ပေးရမှာဖြစ်ပါတယ် အချိန်ကြာချက်ပြုတ်ပြီးတဲ့နောက်မှာခရမ်းသီးလေးရအရန်အိပ်ဆက်သွားပြီဆိုရင်ရတာရှိရခရမ်းသီးနက်ကလေးကိုရရှိသွားပြီဖြစ်ပါတယ်ဒီဗီဒီယိုလေးကိုကြည့်ပြီးတော့မိတ်ဆွေလည်းခရမ်းသီးနဲ့ပစွန်ချောက်ကလေးကိုဘယ်လိုရတာရှိအောင်နှံ့အောင်လဲဆိုတဲ့နည်းလမ်းလေးကိုသိရှိသွားပြီလို့မျှော်လင့်ပါတယ်ဝိရဲ့ဗီဒီယိုလေးကိုကြည့်ပြီးတော့မိတ်ဆွေတို့အတွက်တစုံတရာကြိုးရှိမယ်ဆိုရင်ဝိရဲ့ channel လေးကို like and subscribe နှိပ်ထားပြီးပို့ တောင်းဆိုချင်ပါတယ် နောက်နေ့တွေမှာလည်းအရသာရှိပြီးတော့လွယ်ကူသောအင်္ဂလိပ်ချန်နယ်လေးတွေကိုအများအားဖြင့်တက်ဆက်ပေးမှာဖြစ်တဲ့အတွက်ဝီရဲ့ဝီဖူဘလော့ channel လေးကိုအများအားဆောင်ရွက်ကြည့်ရှုပေးဖို့တောင်းဆိုချင်ပါတယ်ကြည့်ရှုပေးတဲ့အတွက်အားလုံးကိုကျေးဇူးများ යි တင်ပါတယ်